မင်္ဂလာပါရှင်ဒါကတနင်္လာနေ့ဘွိုင်းစရဲတမနယ်လော်တိုရှင်သတင်းအစီအစဉ်ဖြစ်ပါတယ်စကိုင်းတိုင်းမြို့မျိုးကနေမုံရွာဘက်ကိုထွက်လာတဲ့စစ်ကောင်စီကားတစ်စီးကိုမနေ့ကမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်မောင်းလာခြင်းကင်းမဝင်းနေတဲ့စစ်အုပ်စုကတားစီစဉ်ကားနဲ့တိုက်မိပြီးအချင်းချင်းပြန်လည်ပစ်ခတ်ကြလို့စစ်ကောင်စီတပ်သားနှစ်ယောက်တေဆုံးခဲ့တယ်လို့သိရပါတယ် စစ်ကောင်စီရဲ့တရားမဝင်ရေကောက်ပွဲကိုပြည်သူတွေပူပေါင်းပါဝင်ခြင်းမပြုဘဲငင်းဆန်ကြဖို့နဲ့တအိမ်တက်တအိမ်စင်မြေပြင်လူရင်စင်ကောက်ယူရမှာပါဝင်ကြတဲ့သူတွေကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့ပြင်းပြင်းထန်ထန်တရားစွဲရေးယူသွားမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကမနေ့ကထုတ်ပြန်ထားပါတယ်ဇန်နဝါရီလရှိရက်မှာမူဆယ်ရ
Sobi, Sakansi Baga, Sala Petase Chedelo, Dita Kanisiga, Tia Varishin.